တစ်ခါကရန်ကုန်မှာပြည့်စွင်နေတဲ့ဘတ်စကားလိုင်းတွေမှာမပေါမဖြစ်မင်းသားကြီးတူရှိပါတယ်။မင်းသားကြီးလို့တင်စားရတာကအဲ့ဒီသူ့ရဲ့အစင်းရောင်ခန္ဓာကိုယ်ကြီးနဲ့အတန်ဘောင်းဆုံးပေးပြီးကပြဖြော်ပြလို့ပါ။ကျွန်တော်တို့အရက်အခေါ်ရချက်ကြီးပါ။ဟိုးဆရာဆိုတဲ့အော်ပြောတဲ့နဲ့တူအလူအရက်တွေ့လိုက်ရပါလေ။ခြေနင်းကုန်မှာလွယ်တစ်ဖက်၊ထမင်းကြိုက်တစ်ဖက်နဲ့လက်တစ်ဖက်ခြေတစ်ဖက်မင်းမြေစုပ်ကံပြီးတဲ့ကျွန်တော်လွင့်ကနေပါလာပါလေ။ကြောင်းချင်းယုံချင်းဆိုတော့ကားကချက်တယ်ဗျ။ဟိုးအုပ်ကတွေ့ကြောင်းတော့အထဲဝင်အထဲဝင်မင်းတို့ပြုတ်ကြရင်ငါထမျိုးကွဲပြီးချားလာနည်းနည်းလောက်ကပ်ပေးလိုက်ပါ။အတန်နဲ့အတူငဖေတူးလေးတူးတက်လိုက်တော့ရင်မောင်းနောက်ကျော်ကိုရောက်သွားပါလေ။လေနည်းနည်းပဲရတော့မယ်ရှေ့ကရစမက်ကွက်ကိုကန်ရင်ရင်မောင်းကိုကြည့်ပြီးတော့တစောင်းချင်းဟမ်ကားကတည့်တည့်သွားနေတာသူကတစောင်းချင်းပါလား။စောင်းတယ်မှာ45ဒီဂရီစောင်းနေတာဗျ။ရှိကမှတ်တမ်းတစ်ခုရက်ခန့်ဒီမှာတော့ခြေတော့ကဘရိတ်ကိုလေးချက်တော်နေတယ်။ဒါဟာတစ်ချက်တည်းနဲ့မမိတဲ့သဘောပေါ့လေ။ပြီးတော့လက်ကလည်းတသားချောင်းလေးကိုဖယ်ပြီးဂီယာကို free ထားဖို့ရှေ့လို့နှောလို့၃ခါလောက်လှုပ်တယ်။လက်ကအကျင့်ပါနေတဲ့သဘောဗျ။မှတ်တမ်းရဲ့လူတင်နေရင်လီဘာပုတ်သေးတယ်။မသိရင်တိတ်ကိုတွားကျင်နေတဲ့ပုံနဲ့ပေါ့လေ။လူတင်ပြီးထွက်မဲ့အလုံးမှာစောစောကဂီယာတန်ကိုရှေ့တစ်ချက်ဆောင်ထုတ်လိုက်ပြီးငေါခနဲ့ဆက်ထားပါတယ်။အရှင်ရလာတော့ဂီယာတန်ကိုပဲနောက်ကိုဆောင်ထုတ်လိုက်ပြီးလက်ကတွဲလောင်းကျနေတဲ့ဒုတ်ချောင်းထိတ်မှ ग्वा ပုံစံလှီထားတယ်ဗျအဲ့ဒါနဲ့ဖန်ထိတ်လိုက်တယ်သူဟာနဲ့သူတော့ဟုတ်နေတာပဲနည်းနည်းလေးမြေခွင်းကစားကြည့်တော့စီရီလီဝိုင်းဆိုပြီးတင်မောစင်းနဲ့စာရေးထားတာတွေ့ရပါတယ်ရင်မောင်းရဲ့နှစ်ဖူးပုံမှာတော့ဖျားစင်မှာပန်းနေနဲ့ဝေနေပြီမဲ့လမ်းနဲ့ပန်းကလမ်း၆တဲ့ပန်းက၆ပေါ့ဒါကအဟောင်းမလွင့်ဖြစ်ပဲအစ်စ်ထက်ထူတဲ့ပုံမျိုးမီးပွန့်ရောက်ခံနေတော့ဗျထုံးစံတိုင်းဘရိတ်ကို၄ချက်လောက်တွန့်ရင်ဂီယာတန်ကိုတုတ်ချောင်းထောက်ရကအနားပီးလိုက်တယ်ပြီးတော့ရင်မောင်းကကွန်ဒရီတစ်ချက်ထွေးပြီးစပယ်ယာကိုဟေးဘရိတ်စီဖြော်လာတာတဲ့ဟာရှိတယ်ကုံမီလားဗျတပူလုံးကအေးလေမိမိလင်ကမလုံးတော့ဘူးခပြောတဲ့ကြာလို့ဆက်ဆုလိုက်တော့စပယ်ယာယူလာတဲ့ဘရိတ်စီကတကယ်တော့ဆက်ပြာရေးဘူးကြီးပါဟင်ဒါကြောင့်ဘရိတ်စီဖြော်လာတာလို့မေးတာကိုဘရိတ်စီကိုကိုယ်တိုင်ဖြော်သုံးတာကျွန်တော်တို့ဗမာပြည်ပဲရှိပါသေးတယ်မီးပွင့်လှုပ်ခံပြီးရင်မောကနောက်ကြည့်မှန်ကိုလှမ်းကြည့်တာတွေ့တော့လိုက်ကြည့်မိတယ်နောက်ကြည့်မှန်ကဗျတိတ်ကက်ထားတဲ့အကွဲဗျမြေကွင်းက၃ခုလောက်မြင်နေရပါပဲရင်မောင်းကလှမ်းပြောတယ်ဝင်းဆွေကြီးကပါတဲ့ဆရာကြီးမိပွိုင်းတော်ဆုံးမှာတေးချာမကြည့်ဘူးလားဟာဆော့ဆော့ကမရှိသေးဘူးဆရာကြီးခုမှရောက်လာတာကွင်းရကလေးလေးဘယ်ရောက်နေလဲလှမ်းခေါ်ကြပါမိပွိုင်းလို့တော့ထွက်မလွလွနဲ့လီဘာကိုပုတ်ရင်ဂီယာတန်ကိုကင်ထားပါနဲ့မထွက်သေးဘူးဗျသူ့နောက်ကကားတွေကဟောင်းတဲ့ဘောင်းဆုံးပေးနေပြီမဲ့သူကမကြားချင်အောင်ဆောင်ပြီးနောက်ကြည့်မှန်ပဲကြည့်နေတယ်ခဏနေတော့ရောက်ခမအိမ်ကဆင်းလာတဲ့သမက်လို့တဖြည်းဖြည်းချင်းလှိမ့်ထွက်သွားပါလေ။နည်းနည်းမောင်းပြီးတော့စပယ်ယာကိုဟေးကြံခဲ့ပြီမဟုတ်လား။ဝင်းဆွေကြီးကကြံခဲ့ပြီဆရာ။ဒါပေမဲ့ဘိုက်ခွင်းနေတယ်ထင်တယ်။မိဘမှလူတက်နေတယ်။အေးလေ။လိုင်စင်အပေါက်ဖြစ်ချင်နေတဲ့ကောင်းနေနေမှာပေါ့။ရှေ့မတန်ရောက်တော့စပယ်ယာကဆရာကြီးကြော်ရဲကြော်ရဲစက်ကူတွေစက်ကူတွေဟာမရက်နဲ့သူတို့တက်ဆရာမရှိဘူးဟာ။ဆရာမတွေတွေ့မလိုက်တဘူး။မှတ်တမ်းတက်တဲ့ရက်ကမှနည်းနည်းဝါပုံပေါ်တဲ့ဆီယာမနှစ်ယောက်အတင်းတိုးတက်လာတယ်။စပယာပါဇက်ကဖြစ်တော့ဖြစ်တော့တယ်။ကဲနောက်ကဆက်ကူလေးတွေကန်းလိုက်ပါဦး။ပတ်စံပေးစီးမယ်။ဟေးဆက်ကူကအပိုယူသွားဆီယာမတယောက်ကပြောတော့အဲ့ဒီလိုအလိုက်တီးတာကျေးဇူးပါဗျာ။ဟဲ့အလိုက်တီးရမှနေလို့ဟဲ့ဆက်ကူတွေကိုအုံနာကမကြိုက်ဘူးဗျ။ရုံးမှပြန်လိုက်ရင်အလုံးရှုပ်တယ်။ဩငါတို့လည်းပေးချင်လို့ပေးတာမှဟုတ်တာငါတို့လာစားကဘလောက်ရလို့လဲ။ပြီးတော့နင်တို့တွေကစက်ကူကကိုပုံကိုပဲမြင်ကြတယ်။ငါတို့ကြောင်းချင်မမီလို့ခလေးတွေစာတင်တော့ကြမှာမမြင်ဘူး။တကယ်ဆိုစာနာတင်တယ်လေမိမတံပဲလူကျက်နေတဲ့ချင်းကြီးယောက်သားတွေကြတိုးစီနေရတာ။အော်ဒါကတော့အများနဲ့ကိုဆရာမရဲ့။နင်တို့ကလေများပဲများနိုင်လို့လေ။ကိုပုံမလို့ကျင်ရတာနဲ့ညနေဆောင်ရင်ပို့တောင်းကျင်တာနဲ့စပယ်ရဘာမှမပြောနိုင်ပဲငြိမ်သွားတဲ့ချင်းဘေးနားကအမျိုးသမီးနှစ်ယောက်စကားပြောတဲ့အထက်အာရုံရောက်သွားပါတယ်။ဟဲ့နင့်ကြီးစီဆောင်ပေါင်ထားတာပြည့်တော်မလားငါယူရင်ပို့ပေးမယ်လေအမရဲ့လိုချင်တာပေါ့အိမ်ကတင်တာကအရေးတောက်တိုင်းတွန်းတွန်းဆွဲနေတော့စာအုပ်ကသူတို့လက်ထဲမှာမြဲတယ်လို့ဖြစ်နေတာဒီပဲရတဲ့ထဲမှာဘာတွေကအမျက်ကြံမယ်ထင်လဲနေလဲတန်းစီကရမှာပါထွေရလေးပါစကားတဲ့နေကြရင်ကြောင်းနာကမှတ်တိုင်မှာဆင်းလိုက်မိတယ်ကျွန်တော်စာသင်ဖို့တွားရင်တွေးမိတာကလူတွေဟာကိုယ့်ပုံနဲ့ကိုယ်ပါလားဆိုတာပါဘာပဲဖြစ်လေချက်ပလက်ကြီးတွေဟာသူ့တာဝန်နဲ့သူကြည်ပါတယ်အယိုးကြီးကြီးအေးခန့်ခန့်နိုင်ရတောင်းဝင်ထမ်းသွားခဲ့ပါတယ်။ချောင်းဆိုးသွေးပါဖြစ်နေပေမဲ့တခင့်အလိုကြောင့်အမှုထမ်းခဲ့ပါတယ်။ကျွန်တော်တို့ခင်မှာချက်ကြီးရဲ့ကုဘုံရဲ့အရဲသမားရဲ့ကပန်းနိုင်ရဲ့အလုသမားရဲ့ထွေးလုံးရှိပတ်ရင်ရှင်သန်ခဲ့တဲ့နေရက်တွေကို
ောင်းမေ့တရိယာနေပါတယ်ဗျာ။